ညဘက်အမှောင်လူထဲမှာအရာအလုံးတိတ်ဆိတ်နေတဲ့အချိန်တွေးတစ်ခုကတင်ကောင်းနဲ့ဝင်လာတတ်ပါတယ်ငါနောက်ကျသွားပြီလားတင်ပတ်ဝန်းကျင်ကလူတွေကိုတင်ကြည့်လိုက်တယ်သူတို့ဘဝတွေကရှေ့ကိုဆက်သွားနေကြတယ်အလောက်ကိုင်းတွေတိဆောက်နေကြတယ်ကိုပိုင်စီးပွားရေးတွေစတင်နေကြတယ်အချစ်ကိုရှာတွေ့နေကြတယ်ဘဝကိုနားလည်အောင်ကြိုးစားနေကြတယ်တင်ကတော့ကြိုးစားနေတော့မယ်ရှာဖွေနေတော့မယ်မတိကြမရရသေးဘူးအဲ့ဒီခါမှတင်တွေးမိလိမ့်မယ်ငါအချိန်တွေအလားအဖြုံးတိပစ်ခဲ့ပြီလားငါရွေးချယ်မှုတွေမှားခဲ့ပြီလားငါဒီချိန်မှာဒီထက်ပိုပြီးရှေ့ကိုရောက်နေတင်တာမဟုတ်ဘူးလားဒါတယောက်ယောက်ကိုမနာလို့ဖြစ်နေတာမဟုတ်ပါဘူးဒေါသလည်းမဟုတ်ပါဘူးဒါရှင်မထဲကလာတဲ့တိတ်ဆိတ်တဲ့ဖိအားတစ်ခုပါဘာလို့လဲဆိုတော့တင်စိတ်ရဲ့အနက်ရှိုင်းဆုံးနေရာမှာအခုချိန်ဆိုတင်ဘောကဒီထက်ပိုပြီးကွဲပြားနေတယ်လို့တင်ထင်ထားခဲ့ဘူးလို့ပါတင်မှာအစီအစဉ်တွေရှိခဲ့တယ်အချိန်စရာတွေရှိခဲ့တယ်ဘယ်နေရာမှာရောက်နေရမယ်ဆိုတဲ့ပုံရိပ်တစ်ခုလည်းတင်ကောင်းထဲမှာရှိခဲ့တယ်ဒါပေမဲ့ဘွားဆိုတာအစီအစဉ်တိုင်းမဖြစ်တတ်ဘူးအချိန်တွေပြောင်းလဲတယ်အခွင့်အရေးတွေမရောက်လာဘူးဒါမှမဟုတ်အခွင့်အရေးတွေရောက်လာတဲ့အချိန်မှာတင်ကိုယ်တိုင်ကအဆင်သင့်မဖြစ်သေးတာလည်းဖြစ်နိုင်ပါတယ်အခုတော့တင်ဒီနေရာမှာရောက်နေတယ်တင်ရောက်မယ်လို့ထင်ထားတဲ့နေရာနဲ့တကယ်ရောက်နေတဲ့နေရာကြားအကွာအဝေးတစ်ခုမှာပေါ့တကယ်တော့အဲ့ဒီခံစားချက်ကတောင်းတမရှိဘူးဗျမသေးကြဘူးလေးလံတယ်ဒါပေမဲ့ကျွန်တော်တို့မပြောပြကြတဲ့အမှန်တရားတစ်ခုလည်းရှိသေးတယ်ဘဝအတွက်လူတိုင်းနဲ့ကိုက်ညီတဲ့အချိန်စရာဆိုတာမရှိပါဘူးတချို့လူတွေကသူတို့လမ်းကိုအသက်20မှာရှာတွေ့ကြတယ်တချို့က25မှာတချို့က30ဒါမှမဟုတ်အဲ့ထက်နောက်ကျနိုင်ပါတယ်ဒါရီတဲ့အဘယ်ရမှမမှားပါဘူးဘာလို့လဲဆိုတော့ဘဝဆိုတာပြိုင်ပွဲမဟုတ်လို့ပါပဲတခြားသူတွေတဲ့အရင်ရောက်ဖို့ပြိုင်နေစရာမလိုဘူးဒီကပြဿနာကျွန်တော်တို့ရဲ့အစကိုတခြားတယောက်ရဲ့အလယ်နဲ့ကျွန်တော်တို့ကိုယ်တိုင်နှိုင်းယှဉ်နေကြတာပါပဲသူတို့ရဲ့အောင်မြင်မှုကိုမြင်ရတယ်ဒါပေမဲ့သူတို့ရဲ့ရုန်းကန်မှုတွေတော့မမြင်ဘူးသူတို့ရဲ့ယုံကြည်မှုကိုမြင်ရတယ်ဒါပေမဲ့အဲ့နောက်ွယ်ကတန်တရားတွေကိုမသိဘူးတင်ကတော့ကိုယ့်ကိုမေးခွန်းတွေမေးနေပြီငါနောက်ကျနေပြီလားလို့တွေးနေတဲ့အချိန်မှာတကယ်တော့တင်ဟာတင်ဘွားရဲ့အုတ်မြစ်ကိုတိတ်တိတ်ဆိတ်ဆိတ်တိဆောက်နေတာဖြစ်နိုင်ပါတယ်ဒီနှေးကွေးမှုတွေဒီရှုပ်ထွေးမှုတွေဒီမသေးကြမှုတွေကတင်ကိုထင်ထားရတယ်ပို့ပြီးတန်မာတဲ့သူတယောက်ဖြစ်လာအောင်ပုံဖော်ပေးနေတာလည်းဖြစ်နိုင်ပါတယ်တကယ်တော့တင်ယူနေရတွေကတခြားနည်းနဲ့မရနိုင်တဲ့အရာတွေပါဒီခံခြင်းတန်ကြံခံနိုင်စွမ်းကိုယ့်ကိုနားလဲခြင်းပြီးတော့အဲ့ဒီຢာတွေကအချိန်ထက်ပိုရေးကြည့်တယ်အမြန်နှုံးထက်ပိုရေးကြည့်တယ်ဒါဆိုတင်နောက်ကျသွားပြီလားမဟုတ်ပါဘူးတင်ကိုယ်ပိုင်အချိန်နဲ့ရှေ့ကိုဆက်ရှောင်နေတယ်ပြီးတော့တင်ရဲ့အချိန်ကမှန်ကန်နေသေးပါပဲတင်ရဲ့ဘဝကိုလက်မလွတ်ထားပါဘူးတင်ဘဝထဲမှာရှိနေတော့မယ်ကြီးထွားနေတော့မယ်ပုံဖော်နေတော့မယ်ရှေ့ကိုဆက်ရှောင်နေတော့မယ်တင်ကိုယ်တိုင်မခံစားရရင်တော့ဒါကြောင့်အသက်ကိုဝါရှူလိုက်ပါတင်ကောင်းထဲမှာဖန်တီးထားတဲ့အချိန်စရာတွေကိုလွတ်လိုက်ပါပြီးတော့နောက်တစ်လမ်းကိုပဲအောင်ဆိုင်ပါအနာဂတ်တစ်ခုလုံးမဟုတ်ဘူးအရာအားလုံးတစ်ပြိုင်တည်းမဟုတ်ဘူးဒီရှေ့ကနောက်တစ်လမ်းပဲဘာလို့လဲဆိုတော့လူတွေရှေ့ကိုဆက်သွားတာအဲ့လိုပါပဲခါတဲ့ကုန်မဟုတ်ဘူးတစ်လမ်းချင်းစီပဲပြီးတော့ဒီနေ့မှာတင်ဒီချိန်ကိုပြန်ကြည့်တဲ့အခါနားလည်လာပါလိမ့်မယ်တင်ဘယ်တော့မှနောက်မကျခဲ့ပါဘူးတင်ဟာတင်လမ်းပေါ်မှာပဲဆက်ရှောင်နေခဲ့တာပါ